မူရာကိုကိုဒီနေ့တော့နည်းနည်းလေးတော့ဒါဆက်နေတယ်လေးရှိရနော်နာမည်အစင်နဲ့ကာရီတာမစင်ပါဘူးကာရီတာပြင်မှာရမ်းလိုက်ပါမလုံနိုင်မယ်ပေါ့နော်တာယုံကြည်ရဲ့အာဒီဟာလေးကိုအဆင်ပြေလားပေါ့တော့အဖြေတော့မရှိအချင်းမရှိတော်တော်ရုံမှာမယ်ပေါ့နော်။နည်း challenge တော့ဖြစ်တာပေါ့နော်။ပူဆိုးတာကြတော့ဒီဆိုးတဲ့ character ဒီကျွန်တော်အတွက် main ကားထဲမှာဒီကတတိယမြောက်ကားပေါ့။ဒီတတိယမြောက်ကားမှာကျွန်တော်က ID ထပ်မှလည်းကြောက်တယ်။ရုံနာတွေကအစအချားကနဲ့မတူအောင်အပြုံမျက်လုံးဒါမှအသက်နိုင်ဆုံးတော့ဒီမျက်ခုံတွေကိုတိတ်မကစားပဲနဲ့ဟိုတဘာဝဆက်ပြီးတော့အဲ့လိုရုပ်တဲ့ပုံစံလေးသွားမှာပေါ့။ဒီကားလေးမှာကျတော့ဒီဘောနော်သူ့မှာချင်းမိနေပြီအဲ့အဲ့လေးကိုဒါဒရိုက်တာကိုဆက်ပေါ့ကိုဆက်ကနေပြီးတော့မမီမီနဲ့လိုက်မဲ့ကာရိုက်တာလေးဘောနော်ရှိရဲဆိုပြီးတော့ကလည်းမြစ်ခဲ့တာပေါ့ဟုတ်ဒီထဲမှာကျတော့ဒီဇက်လန်လေးကသူကလေဒီຫນွေဦးမှာဘောနော်ຫນွေဦးလေးမှာသုံးခွင်းဆိုင်ချစ်ဇက်လန်လေးဘောနော်ဒီကငယ်ပေါ်မှာ꿰ွားတဲ့ဒီဘက်တက္ကနလေးဘောနော်ပြီးတော့ဒီထဲမှာမီမီကကျတော့ဟွာဖီလင်းပေါ့နော်ဖီလင်းဆိုတာကဟိုဘယ်လိုခေါ်မလဲခက်ဆူဆူမင်းကလေးပေါ့အဲ့လိုမျိုးဖြစ်သွားတာပေါ့သူရဲ့ character သူကဒီသူအောင်မြင်မှုအတွက်ဘာမဆိုလောက်တယ်ဆိုရယ် main main ကလေးပေါ့နော်အဲ့လိုမျိုးဟုတ်ဟုတ်သုံးဆိုင်ကဘယ်လိုဘယ်လိုသုံးဝင်တယ်မူဒီရဲ့ဟိုဒါတနန်းကြီးနေဟိုအဲ့ပြီးတော့ဟိုမှာချမ်းရဲတို့ရဲ့ဟိုညင်းတို့ဆိုတယ်ပြီးတော့သုံးဝင်ဆိုင်ကဘဒုကိုဒါဘယ်လိုဟုတ်တကယ်တော့မဟုတ်စကားမဟုတ်လို့လေးပွင့်ဆိုင်တကယ်ဘယ်လိုထဲတာလေးပွင့်ဆိုင်ဖြစ်တော့ပါဘောနော်လေးပွင့်ဆိုင်ဖြစ်တော့မှာသုံးဝင်ဆိုင်ဆိုတော့မဟုတ်ငယ်ဘွားမှာသုံးဝင်ဆိုင်ချစ်ဆက်လက်ရှိဘူးတယ်ဘောနော်သုံးဝင်ဆိုင်ချစ်ဆက်လက်နေပြီးတော့ဒါကြီးလာတဲ့အချိန်မှာတော့လေးပွင့်ဆိုင်ဖြစ်ကုန်တာဘောနော်အဲ့လိုမျိုးလေးပေါ့ဒါစကားထဲမှာဒါကျွန်တော်တို့ဟင့်နေပေးလိုက်အများကြီးပေါ်သွားမှာဆိုလို့ပေါ့နော်ဟုတ်ကျွန်တော်အကောင်လုံးနဲ့များတယ်အကောင်လုံးနဲ့များတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရဟိုဒီလိုပေါ့နော်ဟို room map ပါမယ် room map အောင်မှာကျွန်တော် drama drama နဲ့ပြည့်စိတ်လှုပ်ရှားရမယ့်ဟာတွေပေါ့နော်ပြီးတော့နောက်တစ်ခွက်ကျတော့ဒီဟိုတော်တော်များများမှာမမြင်ဘူးသေးတယ်ပေါ့နော်ဒီဒီကောင်လေး K-drama ပုံစံမျိုးလေးဒီယုံဆိုင်တီရောပေါ့နော်အဲ့လိုမျိုးပုံစံလေးလည်းပါမှာဖြစ်တဲ့အတွက်ဟိုကြည်ရတာဟိုရက်တာမျိုးစုံတော့ခံစားမှာပေါ့ကြည်နူးလိုက်ပျော်သွားလိုက်ငိုလိုက်ဒေါရထွက်လိုက်နေပေါ့နော်အဲ့လိုဒါကတော့ Wikipedia နဲ့ဒါဒါ social media မှာတင်ပြတာပုံစံလေးပြီးတော့ဒီရေးထားတဲ့ poster ပုံစံလေးရလေတော့အမှတ်တမဲ့ကြည်လိုက်လို့ရှိတာဟုတ်ကဲ့ဟုတ်ပြီးတော့ဟိုဒီပုံစံလေးပုံစံလေးအဲ့လိုပုံစံလေးတွေပေါ့အဲ့လိုနဲ့ပတ်သက်ပြောပြအဓိကကျတော့သူရဲ့ဒီတင်းလေးရလဲဒီကိုရီးယားပုံစံလေးပေါ့နော်အဲ့လိုမျိုးလေးသွားချင်တာပြီးတော့ဟိုဒီကလေတက်လာတဲ့အချိန်မှာကိုရီးလည်းအရန်အံ့ဩဝါအံ့ဩဝါဆိုတော့လေကိုကကျတော့ဇလန်အနံ့မဲ့ကိုတည်နေအောင်သူ့မှာချစ်မိနေသည်ဆိုတော့ဒီပိုစတာတက်လာတဲ့အချိန်မှာလဲဟိုအဲ့လောက်ထိထွေထူးမရှိလေကိုရီးကြီးလိုက်တာကိုရီးယားဒီကဘာကားလဲဆိုတာတည်နေတဲ့အတွက်ကြောင့်နံမဲ့ကိုဒီတိုင်းပဲဖတ်လိုက်တာပြီးတော့မှဟိုဒီ security တင်ပြီးတော့မှတက်လာတဲ့ပုံတွေအရာအကိုရီးယားဟိုဗလဲကိုရီးယားစာအောင်ဖတ်တတ်သွားရင်ဘာညာဆိုတော့ true ကြတာပေါ့နော်ချစ်ဖို့လည်းကောင်းပါတယ်ကိုရီးမြင်တဲ့အမြင်ကကြတော့လေအော်အဲ့အတော့မှသတိထားမိတာပြန်ပြီးတော့လေဖောင်းဘယ်နာကိုရီးယားနဲ့တူညာလဲပေါ့နော်ဘာလို့ဆိုတော့ကိုကကြတော့ဇလန်နာမည်ကိုသိနေတဲ့ခါကျအတန်းဖတ်လိုက်တာပြီးတော့မှကိုရီးယားဖောင်းနဲ့တူနေတယ်ဆိုပြီးမှတေချာကြည့်ရင်ချင်းဘယ်နာကရှာလို့ရှာမှာမသိပြီးတော့မှကြည့်ရင်ချင်းနဲ့အော်မျက်လုံးလေးကိုမေးကြည့်လိုက်တော့မှအော်ဟုတ်တာပဲနော်ဖောင်းလေးကဒါကဘာပဲပြပြောဟိုကိုကတော့သဘောကျရယ်ပေါ့နော်သဘောကျရယ်ဆိုတာအမြမဖောင်းကိုမြမစကလုံးကိုဒီလိုဖောင်းနဲ့ရေးလို့ရပါလားပေါ့နော်ဟိုပြောမလဲအင်္ဂလိပ်လေဆို creative ဖြစ်တယ်လားအဲ့လိုမျိုးပေါ့နော် creation လုပ်ထားတယ်ဒါကလည်းဟိုလူတတိထားမိအောင်လုပ်ထားနေမှာပေါ့နော်ဒါ production ဘက်ကလုပ်တာပေါ့ဒီလိုတတိထားမိအောင်လုပ်တယ်ဟိုလုပ်ထားတဲ့ရည်ရွယ်ချက်တိုင်းပဲပြည်သက်ကတတိထားမိရဆိုလို့ရှိရင်လည်းဒါကကောင်းတဲ့အရာပါပဲဘာလို့လဲဆိုတော့ကျွန်တော်တို့တွေ့ထပ်ပြီးတော့ဟိုမျိုးလုံးမြင်ဆန်းတာပေါ့နော်မျိုးလုံးမြင်ဆန်းတယ်ဆိုတော့ဟိုဘလို့ပဲဖတ်ဖတ်တော့မြန်မာစာပဲလေမြန်မာစာပဲဒါပေမဲ့creation လုပ်ထားတဲ့အပေါ်မှာဩဒီလိုလေးလုပ်လို့ရပါလားဆိုတော့ကိုကိုယ်တိုင်လည်းမြင်တွေ့ရတော့ဘုသူတတခုတူတာပေါ့ဟုတ်မောင်လေးเนี่ยပထမဆုံးတော့မဟုတ်ရှေ့မှာကားရိုက်ဆုံးမှုပါတယ်ဟုတ်ပြီးတော့အပြင်နေမှာဆိုလို့ရှိရင်လည်းလုံးဝမောင်သမားပဲနေရောက်သားဟိုစိုးတိုက်မယ်ကောင်းတိုက်မယ်ရှိခဲ့ဘူးလားဆိုတော့ဒီကားလေးမှာလည်းမောင်လေးရိုက်မယ်ဆိုတော့တကယ်ကိုဘယ်လိုခေါ်မလဲယုံကြည်ရဲ့ကြိုးစားတယ်ဘာလို့လဲဆိုတော့ဒီမောင်လေးပေါ့နော်ကိုဆက်ပေါ့ဒါဒါရိုက်တာကိုဆက်နဲ့လုံနေဆိုတော့ကိုဆက်ရဲ့ idea တွေသူ့ရဲ့ဟိုဘယ်လိုခေါ်မလဲအတောတင်မင်းနိုင်တဲ့စွမ်းအားတွေပြီးတော့သူကဒီ creation လုပ်တာတွေပြီးတခုဆိုပြီးစလွယ်မလုပ်တဲ့သူရဲ့အကျင့်လေးအရင်သဘောကျတာစိတ်နစ်ပြီးတော့လေအကုန်လုံးပြီးရင်သူကနောက်တခုသဘောကျတာဒီတင်းဝေါင်းနဲ့တွားလို့ရှင်လေတွက်လေဟို main road ရဲ့ဟိုမှာဟိုအရင်ဦးစားပေးတာမဟုတ်ပဲနဲ့လုံးဝအောက်ခြေတိမ်ပါပဲလို့အကုန်လုံးစေနာထားတဲ့အကုန်လုံးဖြစ်စေခြင်းနဲ့ဟို
ကိုရီတော့အရင်တော့ဆိုရင်အာငါဘာလို့ဖြစ်စေချင်တာဘာလို့ဖြစ်စေချင်တာကိုကကိုတော့ဟိုလေအရင်မြေတားရှင်မကြီးလို့ထင်ခဲ့မဟုတ်သူကပူဆိုးတယ်ဗောနောပူပြီးတော့ဖြစ်စေချင်စိတ်သူ့မှာအငယ်တွေဗောနောအရင်နေရပေးချင်စိတ်သူကိုယ်တိုင်လည်းအရင်ကြိုးစားလာတာဖြစ်တဲ့အတွက်ကြောင့်သူ့မှာကိုချင်းစတီးကလုံးဝအပြည့်ရှိနေတယ်ဗောနောအာအဲ့လိုမျိုးအတွက်သူ့ရဲ့စိတ်ကိုအရင်သဘောကျတယ်ဟုတ်အခုမှလည်းဒါခတ်ဆုပ်ဆုပ်ပြီးလည်းတရားဆိုတော့လေဒါဟိုမင်းမီလိုချင်လို့ဒီကာရီတာလေးယူခဲ့ဒါမှမဟုတ်မင်းဆက်ကတော့မင်းမီနဲ့လိုက်မယ်ထင်လို့ဒီကာရီတာကိုလေးကိုသူရွေးပေးခဲ့တာလားအာအဓိကကျတော့ကိုဆက်ကရွေးပေးခဲ့တာပေါ့နော်ကိုဆက်ကရွေးပေးတယ်ဟိုမမမီလုံနိုင်မယ်ပေါ့နော်အမလုံနိုင်မယ်ပေါ့နော်တာယုံကြည်ရဲ့အာဒီကလေးကိုအဆင်ပြေလားပေါ့နော်ဒါပေမဲ့အဖြေတော့မရှိဘူးအဖြစ်မရှိတော်တော်ယုံမှားမယ်ဗောနော်ယုံမှားမယ်အနေထားဆိုတော့ကဲဘာပြောအဓိကတယောက်နဲ့တယောက်ကြာမှာယုံကြည်မှုပဲလေသူလဲကိုအာဒီ character ကိုလုံနိုင်မယ်ထင်တာတကြောင်ပြီးတော့ကိုတွက်ဗောနော်ဟိုနောက်ထပ်ဒီထဲမှာဆိုမူရာကိုကိုဆွဲနိုင်မယ်ဆိုမူရာကိုကိုဖြစ်လာနိုင်တယ်ဆိုတော့ဟိုဗောနော်သူ့ရဲ့ယုံကြည်မှုကိုလဲကိုကအဲ့ပုံမှာလိုက်ပြီးတော့ယုံကြည်ရယ်ဗောနော်ဩဘာပဲပြောဘသူမဆိုတော့ဟိုရင်းနှီးပြီးသားလူတွေကတော့မကောင်းတာတော့သူမပို့လေနော်ကောင်းမှုတော့ပဲလုပ်တာအဲဒါပြိတက်ကူလည်းဒါရတတမျိုးနဲ့ခံစားစေချင်တာဆိုတော့လေအာနှစ်ယောက်သားရေယုံကြည်ကြည်နဲ့လက်သွဲလုပ်ဖြစ်တာပေါ့ဟုတ်နံပါတ်လေးကတော့ဆက်ဆန်းဆန်းလေးနော်မူရာကိုကိုအချင်းလေးတော့လည်းလက်လေးတော့တော်တော်တည်တည်လေးရှိရေနော်အဲနံပါတ်ဆင်းတဲ့ကာရီတာမဆင်းပါဘူးကာရီတာပြင်မှာရလိုက်ပါဘာလို့ဒါပြုတ်ဒီနေ့များနေ့ပြုတ်ဆောင်ပြုတ်လာလားဒါဟုတ်အချိန်မှတင်းဆောင်တာရေရှိတာပေါ့ရှေ့မှာရှိရဲ့ရှိရဲ့ဆိုတော့ villain လို့တော့မတုံ့တုံ့ချင်ဘောနော်ဘာဖြစ်လဲဆိုတော့ဒီရှေ့မှာရှိရဲ့ဟာကြီးအကြောင်းပြချက်ရှိသေးတယ်အကြောင်းပြချက်ဆိုတော့ဟိုလေနည်းနည်းပြန့်ဖြီတာလေးရှိရဲ့ဘောနော်အမိုင်းလေးပေါ့ဥမာပြားရိုင်နဲ့မှမြိုင်ဆိုလို့ရှိရင်တော့ဒါကသူကအချစ်ကိုယူမိုက်တယ်သူ့ရဲ့ဟိုဘယ်လိုခေါ်မလဲသူ့ရဲ့ပုံစံလေးကတမျိုးသူ့ရဲ့ character လေးကနောက်ထပ်ဂျားထဲမှာတကားရှိသေးတယ်အဲ့ဒါလည်းစိုးတယ်အဲ့ဒါပြားရိုင်เนี่ยมีอันแท้ซูเลยだมาไอ้นึกขู่จ่อไปแล้วอะคูอ่ะปูซูมาไอ้รู้สรแล้วเนเชอรัลเนาะဖြစ်တာဗောเนาะปูซูราจ่าราဒီซูเรคาแรคเตอร์ဒီကျွန်တော်အတွက် main ကားထဲမှာဒီကတတိယမြောက်ကားဗောဒီတတိယမြောက်ကားမှာကျွန်တော်ကไอเดียထပ်มาလဲจောက်တယ်ရှီကဟိုမြိုင်နဲ့သူมาလဲจောက်တယ်အလဲကကားလို့ตัวไอ้คาแรคเตอร์ซูราเจ้သူมาလဲจောက်တယ်ဗောเนาะဒီมาจ่ายဘယ်လိုပုံစံနဲ့ตัวมาလဲဆိုတာဒါกูเซ็ตเนี่ยအကောင်းဆုံးไทมิ่งထားတယ်ဗောဘာလို့ဆိုတော့ပြိတက်ကိုလဲဟိုမတူတဲ့ရတာလဲပေးရှင်တယ်လို့ကိုယ်တိုင်လဲစူးစားခြင်းတယ်ဗောเนาะအဲ့လိုမျိုးဟုတ်ဘလိုရေပြိုက်ကျစ်လို့ပြီးထိုးသားနေပြီလေအဲ့ဒါဘောနော်ကာရီတာကိုကြည့်နေတယ်ဒီပြုံးနာတွေကအစအခြားကနဲ့မတူအောင်အပြုံးမျက်လုံးဘလို့သွားမလဲဆိုတော့ရှေ့ကားမှဆိုရင်တော့တေးကြတာကျွန်တော်ကဟိုလေအရင်ခစ်ပုံစံလေးလဲပါတဲ့ခါကြလေဒီမျက်လုံးမျက်ခုံအရင်ကစားရ heavy drama ဘောနော် over drama ကြီးတွေဒီမှာလဲ heavy drama ပါတယ်ဒါမှအသက်နိုင်ဆုံးတော့ဒီမျက်ခုံတွေကိုတိတ်မကစားဘဲနဲ့ဟိုတဘာဝဆက်ပြီးတော့အဲ့လိုရုပ်တဲ့ပုံစံလေးသွားမှာပေါ့မမီတို့အခုဒါရိုက်တော့မယ်ပေါ့နော်မမီတို့စေနေပါတော့မယ်ပေါ့အဲအဲ့တော့အပေးကြပါအောင်လို့ဒီနှစ်ထဲမှာပဲဟိုလွင့်နိုင်မှုသူအကောင်းဆုံးကြိုးစားနေကြပါတယ်လို့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်ဟုတ်